တနက်မြောက်ပိုင်းသုံးဘွဲ့ကြားရန်ရည်ပြည့်ရဖို့သဘောတူလိုက်တယ်လို့သိရပါတယ်။တရုတ်ကကမကထလုပ်ပြီးသုံးချိန်မြောက်သုံးရက်ကြာဆွနွေခဲ့တဲ့ကူမင်းဆွနွေဘွဲ့မှာရှမ်းမြောက်ဒေသမှာရာယီပြည့်ရဖို့သဘောတူခဲ့တယ်လို့သိရပါတယ်။ဇန်နဝါရီ9ရက်နေ့ကနေ17ရက်နေ့ထိတရုတ်နိုင်ငံယူနန်ပြည်နယ်ကူမင်းမှာသုံးရက်ကြာဆွနွေခဲ့တဲ့တနက်မြောက်ပိုင်းသုံးဘွဲ့ကြားဆွနွေဘွဲ့ဟာအခြေလေပြောဆိုမှုတွေရှိခဲ့ပြီးနောက်ဆုံးရက်မှာတော့ရှမ်းပြည်မြောက်ပိုင်းမှာအပြည့်ရဖို့ဆွေးနွေးနိုင်ခဲ့တယ်ဆိုပါတယ်ဒီတစ်ခေါက်မှာလည်းမျိုးသားညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းကော်မတီအတွင်းမှုကဒုတိယဗိုလ်ချုပ်ကြီးမင်းနိုင်ဦးဆောင်ထားလို့သိရပါတယ်မြောက်ပိုင်းမဟာမိတ်တပ်သုံးဖွဲ့ဖြစ်တဲ့ MNDA TNL နဲ့ AA တို့ကလည်းတာဝန်ရှိတဲ့သူတွေတက်ရောက်တယ်လို့သိရပါတယ်ဆွေးနွေးပွဲကဇန်နဝါရီ17ရက်နေ့မြန်မာချိန်9နာရီလောက်မှာပြီးခဲ့ပြပါတယ်အပြည့်အဖို့ဆွေးနွေးခဲ့တဲ့အဓိကကတော့ရှမ်းမြောက်တော့ပါနှစ်ဖက်လုံးကလိုင်းလိုက်ရင်တော့ခိုင်မာမာပါလို့ဆွေးနွေးပွဲအကြောင်းရှိသူကပြောပါတယ်တတိယကြိမ်ဆွေးနွေးပွဲဟာဒုတိယကြိမ်ဆွေးနွေးပွဲကမပြီးပြတ်ခဲ့တဲ့နယ်မြေပိုင်းဖြတ်မှုနဲ့နယ်စပ်ကွန်မတီပြန်ဖွင့်ဖို့ဆိုတဲ့အပေါ်အခြေခံဆွေးနွေးသလို TNL ရဲ့နယ်မြေထိန်းချုပ်ထားနိုင်မှုနဲ့စည်ရေးခြေနေပေါ်အဓိကဆွေးနွေးစရာဖြစ်ခဲ့တယ်ဆိုပါတယ်။ဒါပေမဲ့လိုလားချက်နဲ့တောင်းဆိုချက်တွေကိုတော့အတိအကျသိရှိရတာမရှိသေးပါဘူး။ဒါအပြင်ရှမ်းမြောက်ဒေသမှာအပြည့်အလို့ဆိုတာကြောင့် AA ဦးဆောင်တဲ့မြောက်ပိုင်းသုံးဘွဲ့ရဲ့ရခိုင်ပြည်နယ်တွင်းတိုက်ပွဲတွေနဲ့ပတ်သက်လို့အတိအကျသိရတာလည်းမရှိသေးပါဘူး။မနေ့ကအပြည့်ရဲ့သဘောတူညီချက်ရခဲ့တဲ့ဆိုတာနဲ့ပတ်သက်လို့ TNL နဲ့လက်ရှိအချိန်မှာအကျိမ့်နဲ့ဆွေးနွေးခဲ့တယ်လို့လည်းဆိုပါတယ်ဒီသတင်းကို BBC ကဖော်ပြတာပါမနေ့ကညနေပိုင်းကုမင်းဆွေးနွေးပွဲနောက်ဆုံးရက်မှာနှစ်ဖက်ကြားဆွေးနွေးမှုတွေအတွက်အကျိမ့်နဲ့ပြောဆိုခဲ့တဲ့ခြေနေမှာပဲအရှိမရောက်တဲ့ဆန္ဒနာကြောင့်ရမခလာရှုံမှာပြစ်ခတ်မှုတန်တွေပြင်းထန်ခဲ့ပါတယ်မနေ့ကလာရှုံမှာညနေပိုင်းကလောက်ကစားပြီးပြစ်ခတ်ပြင်းထန်ပါတယ်ညာရှိနိုင်ခွဲမှရက်သွားတယ်ခုမနဲ့တော့ပုံမှန်ပြန်ဖြစ်နေပါတယ်လို့လာရှုံမြို့မှာလက်ရှိရှိနေတဲ့ဒေသခံတွေကပြောပါတယ်တောင်းအောင်တက်တွေကလည်း၎င်းတို့ရဲ့ကြာရောက်တဲ့နေ့မှာပဲ62နှစ်မြောက်တောင်းတော်လှန်ရေးနေ့မှာလက်ရှိ TNL တက်တွေထင်းချုပ်ထားတဲ့နမ်ဆန်မန်တို့နမ်တူမိုင်းကောက်မိုင်းလုံးနမ်ခန့်ကုတ်ခန့်အစရှိတဲ့ခုနှစ်မြို့မှာ၎င်းတို့ရဲ့ကိုပိုင်အုပ်ချုပ်ရေးနဲ့ဥပဒေကိုပြဋ္ဌာန်းပြီးအုပ်ချုပ်မယ်ဆိုပြီးပြောထားပါတယ်